အားလုံးပဲမင်္ဂလာပါ Adobe Village page မှာပြန်လဲကြိုဆိုပါရစေကျွန်တော် page ဒါမှမဟုတ်ကျွန်တော်ဒီ Adobe Village YouTube channel ကနေပြီးတော့ဒီ Adobe နဲ့ပတ်သက်တဲ့ software တွေအသုံးပြုပုံပေါ့နော်ဒီ photography videography graphic designer တွေနဲ့ပတ်သက်ပြီးတော့ကျွန်တော်သိတော့ဒီ knowledge sharing လုပ်ပေးနေတဲ့ရှင်းပြနေတဲ့ video တွေမှာပေါ့နော်ဒါနားလေကြရလားမသိဘူးเนาะအားလုံးပဲအဆင်ပြေမယ်လို့လည်းမျှော်လင့်ပါတယ်တကယ်လို့နားမလဲဘူးဆိုလို့ရှိရင်လည်းကျွန်တော်မေးလို့ရပါတယ်ပေါ့နော်အားလုံးပဲအဆင်ပြေကြရလားဆိုပြီးတော့ကျွန်တော်စပြီးတော့နှုတ်ဆက်တယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်ဒီနေ့ tutorial video ကဒါ Photoshop နဲ့ပတ်သက်ပြီးတော့ knowledge sharing လုပ်ပေးရဲ့ video ပေါ့နော်ဒီ video မှာကျွန်တော်ဗာသင်ပေးမှာလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ photography မှာပေါ့နော်ဒီ photography ရဲ့ background မှာကိုယ့်ရဲ့ subject မဟုတ်ဘဲနဲ့ subject ရဲ့အနောက် background မှာပေါ့နော်ဒီ bokeh light လေးတွေကို bokeh effect လေးတွေကိုဘယ်လိုမျိုးထည့်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်သင်ပေးမယ့်အကြောင်းအရာဒီဒါကျွန်တော်အခုဖွင့်ထားဆိုပဲ Photoshop ထဲမှာဘယ်လိုအသုံးပြုလို့ရလဲဘယ်လိုထည့်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးသင်ပေးမှာဖြစ်ပါတယ်အပြင်က photography နဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးခြင်းမဟုတ်ပါဘူးเนาะဒါလေးရောရှင်းနေသိစေခြင်းနဲ့ဒီအတွက်ကြောင့်မလို့ဒါဒီ Photoshop ထဲမှာကျွန်တော်ဒီနေ့အသုံးပြုဖို့အတွက်ပေါ့နော်ကျွန်တော်ဒီပုံနှစ်ပုံကိုရွေးထားတယ်ဒီမှာ Adobe Bokeh 1ဆိုပြီးတော့ကျွန်တော် file ကိုနာမည်ပေးထားတယ်ဒါကျွန်တော်ဒုတိယပုံပေါ့နော်အဲ့ဒီနှစ်ပုံကိုလည်းလူချင်းမလို့တကယ်ကျွန်တော်1 2တွေကျွန်တော်နဲ့တူလိုက်ကျင်းဖို့အတွက်ကျွန်တော် YouTube channel ရဲ့ description download link ထဲမှာကျင်းဖို့အတွက်ပုံ download link ဆိုပြီးတော့စာတန်းထိုးပြီးတော့เนาะကျွန်တော် download link ချပေးထားပါမယ်ဟုတ်ပြီเนาะ okay အဲ့တော့ကျွန်တော်ဒီနှစ်ပုံမှာဒီဘယ်လိုမျိုး bokeh light လေးထည့်မလဲပေါ့နော်ဒါနဲ့ပတ်သက်ပြီးတော့စပြီးတော့ကျွန်တော်စစဉ်းစားမယ်အဲ့တော့ကျွန်တော်ဒီလိုမျိုးထည့်ခြင်းတဲ့အခြေအနေမှာကျွန်တော်ဒီ black gallery တွေက effect တွေကိုကျွန်တော်ယူသုံးရတယ်အဲ့လိုမျိုးကျွန်တော်ယူသုံးဖို့အတွက်အရင်ဆုံးကျွန်တော်တို့ရဲ့ပုံကိုပေါ့နော် save site အနေနဲ့တကယ်လို့အမှားတစ်ခုဖြစ်တယ်ဆိုလို့ရှိရင်ပြန်ပြီးတော့လာလို့ရအောင်လို့ကျွန်တော် control J ထုံးစံနိုင်မယ်တကယ်လို့သင်ဟာ multiple user ဆိုလို့ရှိရင် command J နဲ့ duplicate လုပ်လိုက်မယ်လုပ်ပြီးလို့ရှိရင်ကျွန်တော်တို့ကအရင်ဆုံး convert to smart object အနေနဲ့ပြောင်းထားဖို့လိုတယ်တကယ်လို့ဒီကနေမပြောင်းဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီမှာ filter ထဲမှာ convert for smart filter မှာတွားပြီးတော့ပြောင်းလို့ရပါတယ်ဟုတ်ပြီနော်ဘယ်ကပြောင်းကျွန်တော်အတူတူပဲပြီးရင်ကျွန်တော်တို့ကအပေါ်ထဲက filter ကိုလာပြီးတော့ဒီအပေါ်ဘားလေးတွေက filter ကိုလာပြီးတော့ဗောနော်ကျွန်တော်ဒီ black gallery ထဲမှာအရန်ကိုစိတ်ဝင်စားဖို့ကောင်းတယ်အရန်ကိုမိုက်တယ်ကျွန်တော်ဒီနေ့အသုံးပြုပြမယ် tail shift gallery ကိုကျွန်တော်အရင်ဆုံးရွေးလိုက်မှာเนาะအဲ့တော့ဒီနေရာမှာကျွန်တော်တခုသိစေချင်တာကကျွန်တော် tail shift gallery ကိုဖွင့်လိုက်တဲ့အချိန်မှာဒီ gallery tool တွေက sorry ကျွန်တော်ဒီ gallery tool တော့ပြတယ်ဒီ blur tools တွေอ่ะဗောနော်ဘယ်နေရာမှာအသုံးပြုရလဲဆိုလို့ရှိရင်ကိုယ့်ရဲ့နောက်ခံ background ကိုယ့်ရဲ့ subject ဖြစ်တဲ့ဒီ foreground color subject နဲ့ပေါ့နော်ဒီနောက်ခံ background တွေကိုကွယ်ပြပြဖြစ်စေခြင်းတဲ့အခြေအနေမှာဒီ blur tools တွေကို Photoshop ထဲမှာလာရောက်အသုံးပြုလို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီနေ့ဒီကြောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်တော့သင်ပေးသွားမှာတော့မဟုတ်ဘူးနောက်ထပ် tutorial video တွေမှာထပ်တင်တဲ့ချိန်ကြမှာလဲရနဲ့ပတ်သက်ပြီးတော့ဗောနော်ဒီ tools တွေကိုဘယ်လိုမျိုးကျွမ်းကျင်နေအသုံးပြုလို့ရလဲဆိုတော့ကျွန်တော်သင်ပေးသွားမယ်ဒီနေ့ကျွန်တော်သင်ပေးမှာက bokeh နဲ့ဒီ bokeh တွေကိုဘယ်လိုမျိုးထည့်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့သင်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် bokeh အကြောင်းပဲတွားကြည့်အောင်နော်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာသတိထားမှာတကူကဒီ blend tool ထဲမှာကျွန်တော်ဒီ knowledge တခုအနေနဲ့ပေါ့မှတ်သွားလိုက်ပါနော်ဒီ fill blend ဆိုတာရှိရပြီး iris blend ဆိုတာရှိရပြီး tail shift blend ဆိုတာရှိရဒါတတိယမြောက်ပြီး pad blend ဆိုတာရှိရ spin blend ဆိုတာရှိရအဲ့တော့ကျွန်တော်က tail shift blend ကိုယူခဲ့တဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်အမှန်ချစ်ပြနေပါနော်တကယ်လို့ကျွန်တော်ကဒီကောင်ကိုမသုံးဆိုလို့ရှိရင်အမှန်ချစ်ကိုကျွန်တော်ဖျောက်လိုက်ပါနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီနေရာမှာတစ်ခုသိရမှာကတကယ်လို့လူကြီးမျိုးတို့တကယ်ချင်းတော့ဒီ bokeh effect ကိုထည့်မယ်ဆိုလို့ရှိရင်အောက်မှာရှိနေတဲ့ blend နှစ်ခုဖြစ်တဲ့ pad blend နဲ့ spin blend ကတော့ဒီ effect ကိုထည့်လို့ရမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ဒီမှာ effect ကိုတွားမယ်ဆိုလို့ရှိရင် available only for တဲ့ fill blend, iris blend, tail shift blend တဲ့ကျွန်တော်ဒီအောက်မှာရှိနေတဲ့ဒီ bokeh effect ဆိုတဲ့ panel လေးကသူကဘာကိုအဓိပ္ပာယ်ပြောနေရလဲဆိုလို့ရှိရင် fill blend နဲ့ iris blend နဲ့ tail shift blend ဒိုးမှသာလျှင်ကျွန်တော် bokeh effect ထည့်လို့ရမယ်ဆိုပြီးတော့ရှင်းပြထားခြင်းဖြစ်ပါတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒါပထမဆုံးသတိထားမှာဒီpad blend နဲ့ spin blend ကိုကျွန်တော်ဒီအမှန်ချစ်ထားတော့လည်းပဲဒီ effects တို့ motion effects တို့ noise တို့ဆိုတော့ကျွန်တော်ဒီနေ့သင်ပေးမယ် bokeh ထည့်လို့ရမယ် effect ကိုတော့အသုံးပြုလို့ရမှာမဟုတ်ပါဘူးဟုတ်ပြီနော်ဒါလေးကိုကျွန်တော်ရှင်းနေသိစေချင်တဲ့အတွက်ကြောင့်မလို့ရှင်းပြပေးခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ tail shift blend ကိုတွားလိုက်အောင်နော်အဲ့လိုမျိုး tail shift blend ကိုကျွန်တော်အမှန်ချစ်လိုက်တာနဲ့ဒီမှာကျွန်တော်တို့ဒီ effects motion effects noise ဒီ slider bar တွေအကုန်လုံးအသက်ဝင်လာပါနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ tail shift blend နဲ့ကစားခြင်းတဲ့အတွက်ကြောင့်မလို့သူ့ရဲ့ icon လေးကိုကျွန်တော်ဖွင့်ပေးထားလိုက်မယ်ဖွင့်ပေးထားတာနဲ့ကျွန်တော်ဒီမှာ slider bar နှစ်ခုကိုတွေ့ရမယ် blend နဲ့ distortion ဟုတ်ပြီနော်အဲ့တော့ကျွန်တော်ရဲ့ပုံမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီ tail shift blend ကဒါလူကြီးမျိုးတို့တကယ်ကျွန်တော် photographer ဆိုလို့ရှိရင်သိမှာပါ Lightroom အသုံးပြုဖို့ပဲ photographer ဆိုလို့ရှိရင်သိပါလိမ့်မယ်ပေါ့နော်ကျွန်တော် Lightroom ထဲမှာဆိုလို့ရှိရင်ဒါ graduated filter နောက်တနည်းအားဖြင့်ခေါ်မယ်ဆိုလို့ရှိရင်ကျွန်တော် gradient filter နဲ့အတူတူပါပဲ
အဲ့တော့ဒီ Lightroom နဲ့ gradient ဒါမှမဟုတ်ကျွန်တော် graduated fader ကြတော့ effect တွေ color တွေကိုထည့်ချင်တယ်လို့ထည့်ရပါတော့ဒါပေမဲ့ဒီ blaze tool တွေက day shift blare ကြတော့ကျွန်တော် blare ခြင်းတဲ့အခြေအနေမှာအသုံးပြုတယ်ဟုတ်ပြီအဲ့တော့ကျွန်တော်က bokeh effect ထည့်ခြင်းတဲ့အတွက်ကြောင့်မလို့ဒီ blaze slider ဘာတွေကိုကျွန်တော်ကညာဘက်ကိုရွှေ့ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်နောက်ခံ background ဒီမှာပေါ့နော်ပုံလေးကိုတစ်ချက်ကြည့်ပြီပေါ့နော်လုံးဝ blare ွားတာကိုတွေ့ရတယ်အဲ့လို blare တဲ့အချိန်မှာတကယ်လို့လူချင်းမျိုးတကယ်ကျွန်တော်တို့ရွှေ့ပြီးတဲ့အချိန်မှာ blare တာကိုမတွေ့ဘူးဆိုလို့ရှိရင်ကျွန်တော်ဒီ preview check box လေးကိုအမှန်ချစ်ပေးထားဖို့လိုပါလိမ့်မယ်တကယ်လို့ဒီမှာအမှန်မချစ်ထားဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာဘယ်လိုပဲရွှေ့မြင်ရမှာမဟုတ်ပါဘူးဒီအတွက်ကြောင့်မလို့ကျွန်တော်အမှန်ချစ်ပေးတာပါပြီးရင်နောက်တစ်ခုကကြောင့် distortion ကစားခြင်းကစားလို့ရတယ်နောက်တစ်ခု symmetric distortion ပေါ့နော်ဒီလိုမျိုး symmetric ကကြာ distortion လုံးပါလားအမှန်ချစ်ပေးရင်ချစ်ပေးဒါကကျွန်တော်တို့တိတ်ပြီးတော့အရေးမကြီးဘူးကိုလိုတလို့ကစားလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုကဒီနေ့သင်ပေးမယ့်အကြောင်းအရာကဘယ်မှာရှိရလဲဆိုလို့ရှိရင်ဒီအောက်မှာရှိဟုတ်ပြီနော်အဲ့တော့ဒီ effect တဲမှာကျွန်တော်ဒီ light bokeh နဲ့ bokeh color ဆိုတဲ့ slider bar လေးနှစ်ခုအရန်ကိုမိုက်တယ်ကျွန်တော်အရန်ကြိုက်တယ် powerful အရန်ဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်လိုမျိုးပြောနေရလဲဆိုလို့ရှိရင်ဒီမှာကျွန်တော်အပေါ်မှာ blare ပြီးသွားပြီဟုတ်ပြီနော် blare slider bar လေးတန်မိုးတွေကိုကျွန်တော်ကစားပြီးသွားပြီပုံကို blare ပြီးသွားပြီblare ပြီးသွားတဲ့အချိန်မှာကျွန်တော်ဒီ effect panel ထဲမှာ bokeh ဆိုတဲ့ slider bar တန်မိုးတွေကိုညာဘက်ကိုတိုးပေးလိုက်မယ်ဆိုလို့ကျွန်တော်ပုံထဲမှာကြည့်လိုက်သူ့ရဲ့နောက်မှာရှိနေတဲ့မူရင်းရှိပြီးသားအလင်းရောင်တွေကပိုပြီးလင်းလာတော့အခုလိုမျိုးကျွန်တော်ရှင်းရှင်းလင်းလင်း clearly ပေါ့နော်တွေ့မြင်ရမှာဖြစ်ပါတယ်ဒါအရန်ကိုကျွန်တော်မိုက်တယ်အရန်အလုံးရှို့တက်တာတယ်တကယ်လို့သင်က Photoshop ကိုကျွမ်းကျင်အသုံးပြုတတ်တဲ့သူဆိုလို့ရှိရင်လူကြီးမလို့တကယ်ကျွန်တော်က photography ကိုလည်း next level ဖြစ်သွားနိုင်တယ်ဆိုတာကိုဒီ slider bar လေးတွေဟာပြောပြနေပါတယ်ဟုတ်ပြီနော်ဒီ Photoshop ထဲမှာကျွန်တော်ဒီhidden gem လို့ခေါ်တဲ့ဒီပျောက်ဆုံးနေတဲ့ဒီရေတနာတွေပေါ့နော်ကျွန်တော်ဒီ Photoshop သမားတွေကအဲ့လိုခေါ်ရဲ slider bar လေးတွေရှိတယ်ဒီ slider bar လေးတွေကိုကိုယ့်ပုံမှာတကယ်လို့ကိုကဒီ Photoshop ကိုလည်းကျွမ်းကျင်သိတယ်အပြင်မှာလည်းဓာတ်ပုံရိုက်ခဲ့ဆိုလို့ရှိရင်တကယ်လို့ကိုကဒီဓာတ်ပုံရိုက်ပြီးတော့အိမ်ပြန်လာဆိုလို့ရှိရင်ငါဒီနေ့ရိုက်ခဲ့တဲ့ပုံမှာ Photoshop ထဲမှာဘယ်လိုမျိုး slider bar လေး effect လေးသုံးလိုက်လို့ရှိရင်ငါရဲ့ photo တွေကဘယ်လိုမျိုးဆွဲဆောင်မှုရှိသွားမလဲ attraction ဖြစ်သွားမလဲဆိုတော့သိရဆိုလို့ရှိရင်တော့ပို့ပြီးတော့ perfect ဖြစ်သွားတယ်โอเคเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ effect မှာ bokeh effect တွေ light ကိုကျွန်တော်ကတင်ပြီးတော့ slider bar လေးကိုကျွန်တော်တင်ခဲ့ဒါကကျွန်တော်အလင်းအောင်တင်တာပဲရှိသေးဒါပေမဲ့ကျွန်တော်ဒီမှာဒုတိယ slider bar တွေကပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်အရန်ကိုမိုက်တယ် amazing ပေါ့နော်ကျွန်တော်ဒီ color လေးကို slider bar လေးကိုညာဘက်ကိုတိုးလိုက်မယ်ဆိုလို့ရှိရင်သူ့နောက်မှာရှိနေပုံထဲမှာရှိနေကျွန်တော်ပထမ slider bar မှာတင်ခဲ့တဲ့ဒီအလင်းအောင် color လေးတွေကပြောင်းသွားတာကိုအခုလိုမြင်ရမှာဖြစ်ပါတယ်ဟုတ်တယ်နော်အရန်ပါတယ်နော်အဲ့တော့ကျွန်တော်ဒါလေးကိုသိစေချင်တဲ့အတွက်ဒီနေ့ tutorial video လေးကိုပြုလုပ်ခြင်းဖြစ်ပါတယ်အဲ့တော့နောက်တစ်ခုကျွန်တော်ဒီမှာအောက်မှာ range slider bar တစ်ခုရှိတယ်ဒီကောင်လေးကိုလည်းကျွန်တော်ကစားပေးပြီးတော့ကိုယ့်ရဲ့ light range ကိုလည်းအရောင်လေးတွေကိုအမျိုးမျိုး adjustment control လုပ်လို့ရပါတယ်โอเคနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ motion effect မှာတော့သူဘာမှရှိမှာမဟုတ်ဘူးဒီမှာသူရနိုင်တဲ့ option ကိုကျွန်တော်တို့ရေးပေးထားတယ် pad blare နဲ့ spin blare မှာသူဒီ motion effect အသုံးပြုလို့ရမှာပေါ့နော်နောက်တစ်ခုကကြောက်ကျွန်တော် noise ကကြတော့ကျွန်တော်တို့ဒီ blare နဲ့ဆိုတာတကယ်တော့ noise ထည့်တာပဲပေါ့နော်နောက်မှာကျွန်တော်တို့ဒီ blare လိုက်တာဒီ noise ထည့်တာပဲအဲ့တော့တကယ်လို့ကျွန်တော်က noise ထည့်ခြင်းနဲ့ကိုယ့်ရဲ့ blare ထားတဲ့ area မှာပဲ noise တွေထည့်ခြင်းသေးဆိုလို့ရှိရင်ဒီမှာကျွန်တော် grain ထည့်မှာလား Gaussian ထည့်မှာလား uniform ထည့်မှာလားအမျိုးမျိုးကစားလို့ရတယ်ပြီးကျွန်တော် amount တန်ဖိုးလေးတွေကိုပြောင်းပြီးတော့ noise လေးတွေကိုထည့်လို့ရတယ် side လေးတွေကို noise ရဲ့ side လေးတွေကိုကြီးလို့ရပါတော့ဒါကျွန်တော်တို့ဒီ Lightroom အသုံးပြုတဲ့ user ပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော် Photoshop ထဲမှာcamera raw filter မှာပါတဲ့ slider bar setting တွေနဲ့အတူတူပါပဲ noise and grain effect အတူတူပဲပေါ့နော်ဟုတ်ပြီနော်ပြီးရင် roughness ကျွန်တော်တို့ channel ဖြစ်မှာလားအမျိုးမျိုးကစားလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာဒီ effect လောက်နဲ့ချိန်နေတဲ့အတွက်ကြောင့်မလို့ okay ကိုနှိပ်လိုက်မယ်ဒါဆိုလို့ရင်လူကြီးမျိုးတကယ်ကျွန်တော်သဘောပေါက်မယ်လဲတူပဲပေါ့နော်ဒီကျွန်တော်တို့ progress လုပ်တဲ့အချိန်မှာကျတော့တောက် set ရဲ့အခြေအနေပေါ်မူတည်ပြီးတော့အခြေအနေမျိုးမျိုးကွဲပြားနိုင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ final result ကိုဒီလိုမျိုးရပြီကျွန်တော်တို့ပြောင်းလဲသွားတဲ့ပုံကို before နဲ့ after ကိုအခုလိုကြည့်အောင်အရမ်းမိုက်တယ်ပေါ့နော်ဒါပေမဲ့ရုပ်တည်ရှိလားဆိုတော့ရှိမနေဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့အောက်မှာဒီနေရာကြီးကိုကျွန်တော်မပါစေချင်ဘူးဒါဆိုလို့ရှိရင်ကျွန်တော်လွယ်လွယ်လေးပဲ layer mask ကိုလာပြီးတော့ foreground color အမဲရောင်နဲ့အောက်မှာကျွန်တော် effect ကိုဖျောက်ပေးလိုက်ပါအဲ့တော့ effect ကတိတ်ပြီးတော့မပြောက်ဘူးဖြစ်နေတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ဒီမှာ opacity ကို short ထားလို့အဲ့တော့ opacity ကိုတိုးပြီးတော့ effect ကိုကျွန်တော်တို့ဒီမှာဖျောက်လိုက်မယ်ပြီးကျွန်တော်ဒီခေါင်းသားလေးမှာလည်းဖျောက်စေခြင်းတဲ့အတွက်ကြောင့်မလို့ဒီမိုးလေးထားတယ်တကယ်လို့ကျွန်တော်တို့ကဖြည်းဖြည်းချင်းစီ professional ကြဖြစ်မယ်ဆိုလို့ရှိရင်ဒီနားလေးမှာဒီလိုမျိုး opacity လေးကို short ပြီးတော့ဖျောက်လို့ရတယ် okay နော်ပြီးကျွန်တော် before နဲ့ after ကိုထပ်ကြည့်ကြည့်အောင်ဒါ before bokeh effect မထည့်ရသေးတဲ့ပုံဒါလုံးဝ bokeh effect ထည့်ပြီးရဲ့ပုံဟုတ်ပြီနော်
အဲ့တော့ဒီနေရာမှာတစ်ခုကျွန်တော်ကတ်ပြီးပြောစရာရှိတာပြဿနာတက်နိုင်တာကိုကတကယ်အပြင်မှာရိုက်ခဲ့တဲ့ photography ကဓာတ်ပုံနဲ့ဆိုင်သေးရပါတော့ဒီလိုမျိုးကျွန်တော်နောက်မှာမီးလုံးနဲ့မပါဘူးဘာမှလည်းမပါမှောင်မဲမဲမှာဒီမှောင်နဲ့မဲမဲကြီးထဲမှာပေါ့နော်အလင်းအောင်လည်းမရှိပဲနဲ့ဒီ slider bar တွေကိုလာကစားမယ်ဆိုလို့ရှိရင်တော့ Photoshop ဟာဘာလဲပေါ့နော်အလင်းအောင်လည်းမရှိပဲနဲ့ငါ့ကို slider bar နဲ့ခဏနေလာရွှေခိုင်းနေရဆိုပြီးတော့ပဲသူအလုံးလုံးမှာတော့မဟုတ်ပါဘူးဒါလေးကိုကျွန်တော်တခုသိစေချင်တယ်ဒီမျိုးကျွန်တော်ဒီlens ပေါ့နော် aperture ပေါက်ကြီးကြီးနဲ့ lens တွေနဲ့ရိုက်တဲ့ဒီ night photography street photography ဒီညဘက် night out ရိုက်တဲ့ street photography မှာ neon မီးတွေနဲ့နောက်ခံ background တစ်ခုခုလေးကိုရလာခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီနေ့ရှင်းပြရဲဒီ tutorial သင်ခန်းစာလေးက slider bar လေးတွေကိုရွှေ့ပြီးတော့ဒီကစားခြင်းဖြင့်ဒါလူချင်းမျိုးတငယ်တွေပုံကိုအကျိုးရှိစေမှာโอเคเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒုတိယ example ကိုဆက်သွားကြည့်လိုက်အောင်အဲ့ဒုတိယ example မှာအဲ့တည်းပဲဒီ comma လေးอ่ะဗောနော်ဒီဘယ်နေရာမှာလဲကျွန်တော်လည်းမသိဘူးဒီပုံထဲမှာပေါ့နော်သူဒီ street ပေါ့နော်လမ်းဘေးနားမှာ land shot နဲ့ဖုံးတုံးနေတယ်အဲ့တော့မူရင်းရိုက်ခဲ့တဲ့ပုံကလည်းအနောက်မှာလမ်းမေးလေးနဲ့ဘလဲလေးတွေကအရန်ကိုလှတယ်ပေါ့နော်ဒါကိုကျွန်တော်ကထပ်ပြီးတော့ fade ပေါ့နော် effect နဲ့ထပ်ပြည့်မယ်ဒီအတွက်ကြောင့်မလို့ကျွန်တော်ပထမပုံမှာအသုံးပြုခဲ့တဲ့အတိုင်းပဲဘာလို့ကျွန်တော် control J command J နဲ့ကျွန်တော် duplicate လုပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ convert to smart object ကိုပြောင်းလိုက်မယ်ပြောင်းပြီးကျွန်တော်ဒီမှာ fader တွေကိုလာပြီးတော့ဘာလုပ်မလို့ကျွန်တော်ဒီမှာ sorry ကျွန်တော်ဒီမှာ black category ကိုလာပြီးဒီတစ်ခါကျတော့ကျွန်တော်ဒီ iris blur ကိုကျွန်တော်အသုံးပြုပြီးရှင်းပြပေးမယ်ဟုတ်ပြီနော်အဲ့တော့ iris blur ကိုကျွန်တော်ဒီမှာယူသုံးလိုက်မယ်ပြီးရင် adjustment နည်းနည်းလုပ်လိုက်လုပ်ပြီးရင်ကျွန်တော်ဒီမှာ blur ကိုနည်းနည်းတိုးလိုက်မယ်တိုးပြီးရင်ကျွန်တော်တို့ပထမနမူနာမှာပထမပုံမှာလို့ပဲ effect တွေကိုကျွန်တော်လာပြီးတော့ light bokeh လေးတွေကိုကျွန်တော်တင်ပေးကြည့်အောင်ရန်ကိုလုံးဝ amazing တော့နောက်ကမီးတွေဒီမှာကြည့်အောင် slider bar လေးကိုကစားလိုက်တာနဲ့လုံးဝကိုအလို့ရှုပ်သက်တာပြီးတော့ပုံလေးက attraction ပို့ပြီးတော့ကြည့်လို့ကောင်းသွားတယ်ပြီး bokeh color လေးကိုလည်းကျွန်တော်ဒီလိုမျိုးကြည့်တဲ့သူပေါ့နော် focus ကျစေနိုင်တဲ့ attraction ရှိတဲ့ပုံမျိုးဖြစ်ခုလိုမျိုးကျွန်တော်တင်ပေးလို့ရတယ်ပြီးရင် light range မှာလည်းဘယ်လိုလဲ neo မီးတွေထဲမှာဒီမှာကျွန်တော်အမျိုးမျိုးလာထည့်လို့ရတယ်ဟုတ်ပြီနော်တကယ်လို့လူချင်းမျိုးတကယ်ကျွန်တော်ဒီမှာ noise ကိုထည့်မယ်ဆိုလို့ရှိရင်လာထည့်လို့ရတယ်ဒီမှာတော့ကျွန်တော်မထည့်တော့ဘူးပြီးရင်ကျွန်တော် okay နဲ့လိုက်မယ်ဒါဆိုလို့ရှိရင်သူဒီ progressing လုပ်နေတယ်ပေါ့နော်ဒါတယောက်နဲ့တယောက် computer system ပေါ် run ဒါမှမဟုတ်ကျွန်တော် SSD ပေါ် install လုပ်ထားတဲ့ပုံမူတည်ပြီးတော့တယောက် software run တာချင်း progressing လုပ်တာချင်းအချိန်ဒီကွာခြားမှုရှိနိုင်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ပုံကိုဒီမှာ before နဲ့ after ဆိုပြီးတော့အခုလိုမျိုးလုံးဝ amazing ပေါ့နော်ကျွန်တော်ရတယ်ပေါ့နော်အရန်ကြီးကိုရှုပ်ချက်ခတ်နေတဲ့အဆင့်အနေနဲ့လည်းကျွန်တော်တို့ဒီ Photoshop ထဲမှာသွားစရာမလိုဘူးဟုတ်ပြီဒါမဲ့ကျွန်တော်ရုပ်တိရှိနေလားဆိုပုံကြီးကBokeh Effect တော့ရှိနေဒါပေမဲ့အဆင်မပြေသေးဘူးဒီအတွက်ကြောင့်မလို့ကျွန်တော်တို့ပထမပုံမှာလိုပဲ foreground color အမဲအောင်နဲ့ effect တွေကိုကျွန်တော်တို့ပြန်ဖြောက်ကြည့်အောင်ဟုတ်ပြီကျွန်တော်ဒီနေရာလေးမှာပြန်ဖြောက်မယ်ပြီးကျွန်တော်ဒီနေရာလေးမှာကျတော့ opacity နည်းနည်းလေးနဲ့ပြန်ဖြောက်ကြည့်မယ်ပေါ့နော်ဟုတ်ပြီဒီကောင်ကိုကျွန်တော်အကုန်ဖြောက်စေချင်တယ်ဗျဒီအတွက်ကြောင့်ကျွန်တော်ဒီလိုထားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ opacity လေးကိုနည်းပြီးတော့ဒီနားလေးမှာကျွန်တော်တို့ဒီထပ်ပြီးတော့ဖြောက်ပေးမယ်ပေါ့နော်အဲ့ကိုလို့တို့ဒီနေရာမှာ adjustment လုပ်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ပုံကိုပြန်ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာဖြောက်မယ်ပေါ့နော်ဒီကောင်လေးကိုဒီမှာစပင်းနားလေးကိုညှိနေအောင်ကျွန်တော်အဆင်မပြေဘူးဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ရဲ့ model ပုံကိုနောက်ခံ background ပုံပေါ့နော် model နဲ့နောက်ခံ background ပုံကို Bokeh Effect ထည့်ပြီးသားပုံတစ်ပုံကိုကျွန်တော်အခုလိုမျိုးပဲ before နဲ့ after ဖြစ်မြင်ရမှာဖြစ်ပါတယ်အရန်ကိုလုံးဝမိုက်ပါတယ်ကျွန်တော်အရန်ကြိုက်တယ်ပေါ့နော်ဟုတ်ပြီနော်ကိုယ့်ရဲ့ photography ကိုလည်းဒါ Photoshop ထဲမှာဒါဘယ်လိုပြောမလဲအသုံးပြုတတ်ခြင်းအဖြစ်ပေါ့နော်နောက်ထပ် next level တစ်ခုကိုကျွန်တော်သွားလို့ရမှာဖြစ်ပါတယ် Okay ဒါပေမဲ့ကျွန်တော်ဒီနေရာမှာကြားဖြတ်ပြီးတော့တစ်ခုသတိထားစေချင်တာပေါ့နော်တကယ်လို့လူချင်းမျိုးတငယ်ချင်းတို့ကကျွန်တော်အခုလိုပြသလိုအလွယ်နည်းနဲ့အသုံးမပြုဘဲနဲ့ဒီ subject ကို select လုပ်ပြီးတော့ background color ကိုတက်ခွဲထုတ်ပြီးတော့ layer နှစ်ခုနဲ့အလုပ်လုပ်လဲရတယ်ပေါ့နော်ဒါနည်းနည်းလေးရှုပ်တဲ့အတွက်ကြောင့်မလို့ဒီကြည့်ရတဲ့တွေထဲမှာလည်းမရှင်းဘူးဖြစ်နေနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်အခု layer mask အုပ်ပြီးတော့ပဲဒီနည်းလမ်းလေးနဲ့ပဲကျွန်တော်ဒီရှင်းပြပေးခြင်းဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဒီနေ့ Photoshop knowledge sharing tutorial တစ်ခုဖြစ်တဲ့ဒီ Photoshop ထဲမှာပေါ့နော်ဒီ Bokeh Effect လေးကိုယ့်ရဲ့ပုံတွေမှာဘယ်လိုမျိုးထည့်ရမလဲဆိုတော့knowledge sharing tutorial video သင်ခန်းစာတွေကတော့ဒီနေ့ဖို့တော့ဒီလောက်ပါပဲအားလုံးပဲအကျိုးရှိမယ်လို့မျှော်လင့်ပါတယ်တကယ်လို့အကျိုးရှိလို့ကျွန်တော်တို့ဒီတစ်နိုင်လောက်ပြန်ပြီးကူညီပေးခြင်းနဲ့ supporting ပေးခြင်းနဲ့ဆိုလို့ရှိရင် like and share လေးလုပ်သွားပေးအောင်လည်းအဆင်ပြေပါတယ်နောက်ပြီး Adobe Village YouTube channel မှာလည်း subscribe note လုပ်ထားပြီးတော့လည်း Adobe နဲ့ပတ်သက်တဲ့ software တွေကိုလေ့လာနိုင်ပါတယ်ကျွန်တော်သိသေးလောက် knowledge sharing လုပ်ပေးနေခြင်းဖြစ်ပါတယ်အားလုံးပဲကိုယ့်ရဲ့ဒီ night street portrait photography တွေမှာ neon မီးတွေမှာကျွန်တော်ဒီ Photoshop တွေကိုပြန်လာပြီးတော့ Bokeh Effect တွေထည့်ပြီးတော့ပေါ့နော်ပုံကောင်းကောင်းတွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးနေပဲအားလုံးပဲ good luck see you